ဒီကြမ်းချက်အပြင်ကျွန်တော်တို့ကြည့်တဲ့အခါမှာစုံလင်သောစေတနာတကယ်စေတနာရင်းရှိသူကိုလူမတိတော်ညာလေလူမတိမမြင်နိုင်တော်လေဖျားကမြင်တယ်လို့ဒီကြမ်းစကြမ်းချက်အပြင်သိရှိရပါတယ်ကျွန်တော်တို့သူ့ရှေ့မှာအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ဟန်ဆောင်အသက်ရှင်နိုင်တော်ညာလေတကယ်တမ်းကျွန်တော်တို့ရဲ့နှလုံးကြောက်ကတ်ကိုပြီး
ကောင်းကြီးရမှာမဟုတ်ပါဘူးကျွန်တော်တို့မိမြပြန်အားလေးချုပ်တဲ့နေပါစေကျွန်တော်တို့ဖက်မှာဖရာသခင်ရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့နဲ့အတူပါရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုဖရာသခင်အတုံးတော်ခံဘုရောမှာဖရာရဲ့အုံတော်နာမတော်ချီးမြှောက်တော်လုံးကကျွန်တော်တို့ကိုတုံ့ပြုမှာဖြစ်ပါတယ်ကျွန်တော်တို့ဘလောက်ပဲတတ်တတ်ဘလောက်ပဲတော်တော် တတိဘလောက်ပဲရှိရှိခွန်အားဘလောက်ပဲရှိရှိဖျားရှင်မှာပါရှိပါကအချင်းကြီးပဲဆိုတာကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်။ဒါကြောင့်လည်းပဲကျွန်တော်တို့အားနည်းဖို့ရအားနည်းတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်အသက်ရှင်တဲ့အခါမှာဖျားရှင်ဟာကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဘလခွန်အားအစွမ်းတတိကိုမတောင်းပါဘူး ကျွန်တော်တို့ရဲ့တကယ်အသွေးနှလုံးအားထဲမှာရှိတဲ့စေတနာစိတ်ကနေတုံ့ပြန်နိုင်ဖို့ပဲဘုရားသခင်တောင်းပါလေ။စုံလင်သောစေတနာစိတ်ရှိပါကသူစိတ်ထားပေါ်မှာမိတိအမှုကိုဆိုကျွန်တော်တို့ဖက်မှာဘုရားသခင်ရှိမယ်ဆိုလို့ရှိရင်ခံခံစွာနေနိုင်ဖို့ရတဲ့ခွန်အားအစွမ်းရရှိဖို့ရကျွန်တော်တို့ဘုရားသခင်မဆမှာဖြစ်ပါလေ။ ဘယ်လိုမျိုးခွဲခြားခြင်းမရှိဘယ်သူရှေ့မှာပဲဖြစ်ဖြစ်ကျွန်တော်တို့ဘေးအခြေအနေမှာပဲဖြစ်ဖြစ်စိတ်စေတနာဖြင့်ကျွန်တော်တို့ဟာအသက်ရှင်ဖို့တကယ်စေတနာစိတ်နဲ့ကျွန်တော်တို့ဟာလုပ်ပေးနိုင်ဖို့ကျွန်တော်တို့ဟာဒီမှာမှအရေးကြီးပါတယ်ကျွန်တော်တို့ယုံလုံးငန်းဥပမာယုံလုံးငန်းမှာဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်တတ်လဲဆိုတော့မိမိရဲ့အချက်အရာရှိရဲ့ရှေ့မှာအလုံးလုံးပြချင်း ဒီသမထားတဲ့နေရာအချိန်၌ခုနိုင်ရွှေရနေညနေ၄နာရီအထိကိုအရာရှိရှိမှကျွန်တော်တို့ပုံမှန်လုဆောင်ခြင်းလူတွေချီးမွမ်းခံရဖို့ဒါကျွန်တော်တို့အလုပ်လုပ်ချင်တတ်ကြပါတယ်ကျွန်တော်တို့ရဲ့တကယ်တမ်းစေတနာစိတ်ရှိတဲ့လူဟာဒီလူချီးမွမ်းခံရဖို့တကယ်ကျွန်တော်လုပ်ငန်းအောင်မြင်ဖို့ ကျွန်တော်တို့လုဆောင်နေတဲ့အရာကိုအရေးမထားဘဲနဲ့စေတနာစိတ်နဲ့လုဆောင်မယ်လို့ဆိုလို့ရှိရင်ဘုရားကကျွန်တော်တို့နဲ့အတူရှိဘုရောမှာစုံလင်သောစေတနာကိုဘုရားသခင်မတ်ယူမှာဖြစ်ပါတယ်လူတွေရဲ့စာတိတဘောကတော့လူချီးမွမ်းဖို့ရကျွန်တော်တို့စီမှာကျွန်တော်တို့အတင်းတော်မှာလူတယောက်ရှိတယ်ပတ်စံမရှိတာမဟုတ်ဘူးရှိတယ်ဒါမဲ့အလူမွေထဲတဲ့အခါမှာ တကယ်တမ်းသူနဲ့ပတ်စံအတူတူရှိနေရှိပဲရှိမြင့်တဲ့လူဘလောက်ထည့်လဲဆိုပြီးတော့အရင်မင်းတယ်သူတတောင်းတတောင်းထည့်တယ်လို့ပြောရင်တော့ဒါဆိုရင်တတောင်းနဲ့တထောင်ကျွန်တော်နာမည်ထည့်နောက်ဘလို့ဘာပြောတယ်လဲဆိုတော့ဖျားเจ้ามาကောင်းကြီးညာပေးတော့တဲ့ကျွန်တော်တို့သူဖြစ်တတ်တဲ့စိတ်တတ်ဖြစ်ပါတယ် ดูชื่อมาจริญญาฉินได้สึกตะเกลละบาเดตอบาเดผิดบาเดสุดิหาโกหันซองล้วยลุ่นနိုင်တဲ့အရာကိုမှကျွန်တော်တို့ဟာစုံလင်တယ်တကယ်တတ်နိုင်တယ်ဖြစ်နိုင်ပါလားဆိုတဲ့ဟာကိုပဲကျွန်တော်တို့ဒုချင်းတော်ဒုညာဖြစ်ပါတယ်ကျွန်တော်တို့ဟာဘုရားရှိခိုးဘုသူအသက်ရှင်လဲဆိုတာကျွန်တော်တို့ပြန်လဲစမ်းစစ်ဖို့ရအင်မတမအရေးကြီးပါတယ် စေတနာစိတ်ရှိတဲ့လူကိုကြတော့ကျွန်တော်တို့လူရှေ့မှာချီးမွမ်းမခံရတော့ညာလေဘုရားသခင်ကျွန်တော်တို့ရဲ့စိတ်နှလုံးကိုကြီးမှာပြုတော့မှကျွန်တော်တို့ကိုချီးမြှောက်မှာဖြစ်ပါတယ်ကျွန်တော်မိသားစုမှာကျွန်တော်စမ်းကြည့်ပါတယ်အခုကျွန်တော်ကျိုင်းတို့မှာအင်တာဆောင်ရှိတော့တောင်ပေါ်လူတွေတော်တော်များများ ကျွန်တော်အိမ်မှာတည်တယ်တနင်္ဂနွေ၄ရက်ပုံမှန်တည်တယ်ဆိုတော့တကယ်စေတနာစိတ်နဲ့ကျွန်တော်တို့ကျွေးမွေးနိုင်တယ်စေတနာစိတ်နဲ့ကျွန်တော်တို့
애 간 나이네 소도시 애 대야 부미한 아래 다음에 부미한 아래리 저놈으로 폐마 피하시대 저 저놈으로 부부로마 주의래리 주의나이래리 또는 그 주의나이래 저 너구와 저놈으로 부두와 애 대부시대 친 배봉네 배사야 다음에 애 대여가로 쟤따대 쟤따외로야대 쟤따사네야대 저러 어 피하시 저놈으로 폐마 대계단 สิกสิเกตนาชิโลชิ่งจนเราลุกขึ้นมาละลงในเนี่ยสวนตะติไปบาละลูกจนเราเมียบาเลยจนเรามีดาสุเยตะเกตันตุ้ยจุงเนี่ยแหละตุ้ยจุงเนี่ยไปบาเลยจนเราอี้จีดาลูชิมอนพุทธะพญาชิมอนตั้วเอ็งไม่ทํามาอี้จีบาเลยลูชิมอนน่ะขณะจะผุพญาชิมอนน่ะจนเราตัว เงินได้เช่นเนี่ยอาจจะกองจีนมิงลาเมียงยาสวายาสีมาผิดไปเลยคุณน่ะจนเราทัดตัวเลยเพราะเราอวดาสาสองมาเลยจนเราเปลี่ยวไปเลยตัวเพียรอยู่แทบจะเสียดนาสีดีเนี่ยนี่ยังพูดถึงดิลูดิตั้งในเดียดันอยู่อยู่อียามุกุปีสีสีโลเสียดนาสิสุดเดียนี่ยามาเมื่อตั้งในโนอ่ะมุกุเรามาเมื่อทอดกูเลยจนเราจูซาบีลบสัย ลบส่งแรงชิมพิเตลุตุยาบาเลเสดนาสิกตาชิเนลบสายามเมลงานเรียนญาจีปีกันยามเมเนียเรียนญาจีพยาชิเยนงานโตเอมะตะมะจีพลมาเลอะตะยันตะมะชิบาลุจิลุญูจนเราเยสิกเสดนาดาอะเยจีบาเลเสดนาชิเปเมียามุสุจนเราเอมะตะมะลบกันเนยามเมอะยาเรียนญาจีสุดา ดูสิบาเลเสดนาสิเดอะคามาตะเกรันตัดไหนตัวไหนเลยตัดไหนตัวเลยตัดไหนตัวอมุอยู่ไหนตัวอมุคิดเสียกามุจนเราสึกเสดนาสิบามาดูดูไปอย่าปะอูจนเราญิมาตัวเดญิมาเดียวสิเดตัวเอ็มดามาสึกเสดนาปองลงโลจนเรามีตาสุเนตะละลาณีเดอะคามา เอ็นดันชินเยเบเลมยาจิโลเดจนเราตะคามาไม่รู้กูเดตันชินเยเบดูโลไลไลโลเดเนาะไอ้คันเทมาเวลาโปรมาอะวุดเดไลโปรมานานจิเดอะนันตะบิซวยโชเบเดเปียวเมซูโดเจนนอซงจนเราอะปิทาเดออมบิ บ้าเราไม่ยุบเราไม่ชดชดไปแล้วตุยาไปเลยนอกไปจนเราตัวมาเย็นเลยยาวลาเรียกข้ามาแต่ช้าสิงาหยอกสิเดป้ามาแต่อารมณ์ไม่ใช่กูบอกเด็กคุณน่ะจนเราเนี่ยมาเดียวว่าเจ็บปีมันเนี่ยซ้อๆเลยท่าเลยลุกเสียเลยมีอาทิตย์มีอาทิตย์ข้ามเนี่ยที่ลุกไปเลยอ่ะพวกเลี้ยงเขาเยาว์เนี่ยละป้ามาอารมณ์ไม่ใช่กูป้ามาอารมณ์ไม่ใช่ จนเราสิเสียดนาไม่ใช่ลูกชิ้นว้ามาตุยมาบ้างจนเราอารมณ์ไม่เทียบผู้ดูเลยคุณน่ะจนเราอินโดอาลูจีโร่ก็มาเล่าเทเลยตาตองตาตองตาทองจนเราเทเมพี่อาจารย์มาเลยเจียนไปองค์สุดเลยดูมีอาจนเราพี่เนี่ยตาจนเราพี่เนี่ยสั้นสิบคู่เนี่ยยี่จีบาร์เลยจนเรา ตุกตันจันอคันชินะสนิทอังเกนะสกุอุปัจฉิบาเลซองซุซองยุสยาอมุโกจูซาหยิอีซีเสตัตโตตุชิตะโลทูทูจีตามะลุอิอมุโกมซองหยิชิมพินอิอมุโตโกซองหยิยะอิซองยุสยาอมุโกจูซาออง อีสิยองเสดนาสิกเป็นลบโลตูฮะตามะญะลุยูยูลุตาเยลุลุเนชิมะฮุกูเดตะเกชิมเป็นชิมเป็นสุราอ่อตุยตันยูลุมุบาวจนเราพะยะเยพะยะเนี่ยขั้นทะเรลุปิเตอะตวยจองตุสิกะตุสิตุเยอะลุปูบาจนเราอีสิยองลุไนเมสุราจาสะเทมะโกเป็ดทะเรตุยะบาเดจนเราเสดนาสิกชิโดตุอะลุตุยมีไนเดเสดนามชิโดตุอะลุมะตุยไนกู
มันชีบุโลมีมาติบาเรจนอเมสุยเทมาไอ้นงอ่ะยูเดียตอบรอนี่แหละคามาตูว่าไอ้ว่าตามาเลยมาเดนอตะเมียอลุปูเลกูอลุปูเทนบุโลมาตูตะเมียเองตอบนี่แหละตอบนี่แหละคามาอลุปจูซาเดอลุปโปมาเลเซดาชิเดตวยจองตูงาเนี่ยหลอกทีตะเก จันไตเอ็นดาเซอลุลุเปยูเดียมาอลุลุเปสุดาต้องทองลบยาเลยดามิตูรุญญีไว้ปุ่นลุเสียชิดาโกตู้เอเชียเนี่ยตาลุบตาตาลุบบาตู้ไม่เปียวเปเมเลยตูอาเซเอ็นเซตนาชีบรอมาลุตวาเลยคามาน้องสงเอดีเองอ่ะมาเนเจอร์ข้ามบรอมาตู้ลงงานเชิญตู้เอเชียเลยตะเทจีติดต่อได้คามาตูอ่ะกุสวยตั้งใจตะเทจีติดต่อได้ตุยยาบาเลย ตะเกียดอันตะเมียลุเมเดฮะตะเมียฮะเปอสุพรหมจนเราลุสงยุตตัจจะเดตะเมียอองเมมาหูจอกเดตะเมียละละมาหูจอกเดไอ้สิกขาမျိုးမရှိပဲနဲ့သူအလိုပဲဆိုပြမှာတကယ်တန်မညုံမညင်လုတ်ပြအခါမှာအခုအချိန်မှာသူတန်းကြွေဖြစ်ဖြစ်သွားတာတွေ့ရပါတယ်ဒါကျွန်တော်ရဲ့ရှေ့မှာကျွန်တော်ဘူးတွေ့ဖြစ်ပါတယ် တဝူတယောက်ကခိုင်းခြင်းမဟုတ်ဘဲနဲ့ဇေဒနာရှိ၍တာကျွန်တော်တို့အလုပ်ကိုတွေ့မြင်နိုင်ခြင်းဖြစ်ပါတယ်တကယ်ပြန်ပန်းများပြန်မြောက်များအိမ်မဒါမှပြန်ပန်းမှဖြစ်ပါတယ်ဒါမဲ့အဲ့ဒီပြန်ပန်းမှုကိုတို့မညုံမြင်ပါဘူးဒီလိုငန်းဇေဒနာရှိတဲ့အပေါ်မှာထားပြုလို့မှသူ့ရဲ့ပြန်ပန်းမှုကိုဘေးဖြစ်ပြုလို့မှသူကျူးစားလို့ရှိအောင်သူ့ဆောင်ခြင်းအပြင်အောင်မြင်တော့အသက်ကိုရအသက်တော်ရရှိစေ
那俺们这边嘞，另外他马路边沙路是也修的，人家批发的。咱们地里头来的看嘛，就那地里头地大嘛，就嘛就那农村的那通车铺的那来的时候，阿龙过来当药生去吧的。是咯，地里头来的看嘛，把对呀嘞是咯，这把那个就那路你估摸那么瑞，啊，最点的了对呀。 就一点点了，对呀的。就一到农村面点的家里，是了，对呀的。到老下呀，我觉得等你嘛。爸妈没洗过，不是，等下不是了，没来过。咱们就一点没洗过。阿拉爹妈也去农村洗过。爸妈爹妈，爸爸都来是了。自家表布，阿他也到比自家外婆快婆，阿亲阿没弄老多，阿拉爹没洗过。 今年也没得钱，老不生下来的路嘞。咱那路最点呢，说个的呀，咱那路讲的三次讲，咱那路也多吧，忙哈多大，俺娘几路钱都拉，是不是？咱那路讲的三次不讲，咱们一起办的。咱那路米大叔姑，好那点路嘞，去办嘞。咱那路代理嘛。 咱们有路没收入线，就把那样个，俺认为当做阿拉嘛是过人家的。比如有这种路，哎么他妈，他问起来路的，啊，可以也讲也是他的路的，别的你都，这种路谁在那也他不罗嘛？没有没人，这种路路上是也没有过，路上嘛的，这种路刚起也没批发的。别人不是在那西头土地嘞，别人呢是谁喏？路上是也没过这种路。 对面那嘛去办的，谁在那我们西坝个，把老板帮他不是？底下不，我们对钱还上不了嘛，就乱乱嘛去办的。谁在那西西头土地路上是也没过，对面有庙么个，土啊没过，必须要这条路，路上过呀，这条路，路上那嘛那那过呀，别个这条路，啊算得的，公安可以嘛去办的。 大卫，啊，叫我们叫那路边的三十来个看嘛。大卫眼里头，几点看嘛？都还眼都玻璃机，都在哎呀，娘几岁嘞？啊，对，一种是别出来的，对，一种娘几岁嘞？大妹妹，这大卫眼里啊，照片、照片，啊，那有带拍出来的，说的对呀。他不只是照片，大卫哈，老。 对，他转钱都来。
ဘုရားရှင်ကျွန်တော်တို့ကိုကတိပေးသားပါတယ်ရာဇဝင်ချွတ်တုတ္တရာ
ท่าวระพยาธิสุนันทองเสดนาศึกษิโตตุรุเพ่นในคันขันสวนเนียนซิงอ่ะเมจีตะปินลงกว่านั่นจ้าจิชุเลยศิโตมุอีตุพอแปะท่าบาเลยตะเกดันเสดนายินศิเดตุรุยสุนันทองเสดนาศิเดตุรุยเพ่กูเพ่กูยังตัวคันขันสวนเนียนกูยังเมจีตะปินลงกว่ามาอามะละไล่ชอบโปรมาจิเนเดตุพอแปะท่าตุยาบาเลยจนเราไปเนี่ยไปยอกๆ เวทีดามาเวชินีบะสิจนรุกูพยาธิขึ้นมีนบาเลยจนรุเพ่มาพยาชินชิลุชิงออมินทวะตัตตะกูจนรุยาชิมาဖြစ်ပါတယ်ဒါကြောင့်จนรุရဲ့စိတ်ကိုစုံလင်တော်နှလုံးသားရှိဘုရမအသက်ရှင်တော်လာကြပါကုန်ဆိုလို့ဒီနေ့အနည်းငယ်ပဲချက်ချင်းပြတာပြလေဝင်လာရပါ